နာဂတ်မှာညံမမီတဲ့သူတွေပဲစီးမယ်လို့ထင်ခဲ့တဲ့ဒီဖနက်ကကမ္ဘာရောင်းရဆုံးဖနက်တရံဖြစ်လာခဲ့ပါတယ်အဲ့ဒါကတော့ cross ပါဒီဇလန်တငယ်ချင်း3ယောက်ရွက်လေစီရင်စိတ်ကူးတစ်ခုရလာတယ်စတာပါသူတို့စိတ်ကူးကဖနက်တွေကိုရေဆိုခံရမယ်အကျန်းခံရမယ်မိချောင်းလိုမျိုးကုန်းပေါ်ရေပေါ်မှာပါစီးလို့ရမယ်ဆိုပြီး cross ဆိုတဲ့နာမည်နဲ့ထုတ်ခဲ့ပါတယ်ဒါပေမဲ့ပြဿနာဖနက်ဆိုင်ကအရန်ညုပ်ဆိုးလို့ဘယ်သူမှမစီးချင်ခဲ့ကြပါဘူးဘယ်လောက်ထိတော့မစီးချင်ရလဲဆိုရင် idiocracy ဆိုတဲ့စကားမှာညင်နေတဲ့လူတွေပဲစီးတဲ့ဖနက်ပုံစံမျိုးတော့ရိုက်ကူးချင်းခံခဲ့ရပါသေးတယ်ဒီချက်တဲကိုကြော်လာဖို့သူတို့က viewer တစ်ခုပြောင်းခဲ့ပါတယ်အဲ့ဒါတော့တဏီကောင်မတက်ရက်ပြီးအလုပ်လုပ်ရတဲ့သူတွေတင်မသားတွေကိုပြစ်မှတ်ထားရောင်းချခဲ့တာပါဘာလို့လဲဆိုတော့ cross တွေကရေဆိုနေအောင်မချော်တဲ့အပြင် comfort ဘိုင်းမှာအပြတ်သက်ကောင်းလွန်းတာကြောင့်ဒီလူတန်းသားတွေကြားမှာတဟောင်းလုံးနာမည်ကြီးလာခဲ့ပါတယ် cross ကိုဒီထက်ပိုပြီးနာမည်ကြီးတဲ့အချက်ကတော့ဖနက်ပေါက်လေးမှာတက်လို့ရတဲ့ custom made ရုပ်လေးတွေကြောင့်ပါစိတ်ဝင်စားတဲ့ကောင်းတာဒီရုပ်တွေကို cross ကတည်ရင်ခဲ့တာမဟုတ်ပါဘူးအရှင်မတယောက်ကသူ့ကလေးတွေဖနက်မှာအလားတက်ဖို့စမ်းကြည့်ရတာနဲ့ idea ရပြီး company ထောင်ခဲ့တာကြောင့်ပါဒီ idea ရဲ့အလားအလာကိုမြင်သွားတဲ့ cross ကအလုပ်ငန်းကိုချက်ချင်းဝယ်ယူခဲ့ပြီးသူတို့အတွက်အကြီးမားဆုံးဝင်ငွေလမ်းကြောင်းတစ်ခုဖြစ်ဖန်တီးနိုင်ခဲ့ပါတယ်နောက်ပိုင်းမှာတော့ Justin Bieber လိုကမ္ဘာကျော် celebrity တွေ KFC Michelle လို brand တွေနဲ့ပါ collab တွေအဆက်မပြတ်လောက်လာတဲ့အခါ cross က fashion လောကရဲ့ trend တစ်ခုဖြစ်ပါရပ်တည်နိုင်လာခဲ့ပါတယ်တကယ်တော့ဒီဖနက်တွေအချိန်သာသစ်နေတဲ့ဖနက်တွေပါအပြင်းမှန်းကြည့်ပြီးရုပ်ဆိုးရဲဆိုပြီးမစည်းပြပေမဲ့တစ်ချိန်လောက်စီးကြီးလိုက်တာနဲ့သူ့ရဲ့ပေါ်ပါချမ်းကန်ပြီးစီးလို့ကောင်းတာကြောင့်တခြားဖနက်ကိုပြောင်းမစည်းနိုင်လောက်အောင်ဆွဲလန်းသွားသေးလို့ပါပဲသင်ရော cross တွေနဲ့ပတ်သက်ပြီးဘယ်လိုထင်လဲမိုက်လားဒါမှမဟုတ်ရင်ခုထိရုပ်ဆိုးသေးပဲလား